ตาลีซวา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 ตาลีซว
ตุ้มยังยังนี่เดี๋ยวเดี๋ยวเราเปลี่ยนวุ้นเลยมายังแล้วตัวอีกตัวละตัวยังแล้วมิงลาวะกุยไม่กูทราบมิงลาวะมิงลาวะกุยอ่ะก้ากาชื่อนี่ด้วยโอเคชื่อกุยลิกาลิกาล่ะง้ากางี้กาก็ได้ลิกากวยกุยเนาะแล้วแต่จะเข้าပြောไล่มั้ยลิมิงลาวะ6ขาပြောว่ามิงลาวะตาลีซาตาลีซาวะဒီခိုင်ကတင်လာတယ်ง้ากาပြောมั้ยအတိတ်ကပြောตาลีซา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 ชิเสียလေဝင်နေငောက်နောက်နေတကယ်ပြောနေชิเสียလေငါကိုရတကယ်တရားစိတ်ကောင်းရှိရဲ့အခုလို့ဖြေသွားတယ်ကျေးဇူးတင်ပါတယ်ပြီးပြီပြီးပါလေလာကိုကြီးလာတော့ဟဲ့လေလေလုံးပြန်ပြီဒီไม่ใช่ไม่ใช่ไม่ใช่อยู่เลยตะแกไม่ใช่อยู่ญาติมาเลยอ่ะเอาสีไปทาแบรนด์นี่ YSL เออไม่ใช่กูจิไล่บ่าวกูอีกูเยฉิกกูอีมาฮ่าอย่าไปพุ่งตะลงมาฉิดิมึงไอ้เหล่าช้ําน่ะแม่ๆงาไม่ติดเลยมายลี่กูอีมึงไอ้เหล่าช้ําน่ะนี่บ่เปลี่ยนมาละช้ํากว่าจุยกูอีญาติมาเลยไอ้ได้มาละช้ํากว่าจุยกูอีแกไม่รู้อยากพี่ไม่รู้อยากพี่ญาติมาเลยอ่ะดีกูซื้อออกญาติมาใช่ต้องมั้ยเลยไม่อยากอู้เราแล้วเสียไม่ชื่อดูต้องมั้ยไม่อยากกูเฮ้ล่ะกูเฮ้ตรงก็จุ้ยๆกูเฮ้กูเฮ้จุ้ยๆกูเฮ้จุ้ยๆกูเฮ้พี่กูอีกูเฮ้จนเราไม่จุ้ยอ่ะดิกูเฮ้จุ้ยอ่ะดิไม้นี่กูจุ้ยจนเราจุ้ยอ่ะจุ้ยอ่ะมั้ยฉิกูอีเนี่ยออกมาล่ะเนี่ยลงมาเหรอนั่นๆๆเจ้าอุเทศน์ละเนาะฉิกูอีเนาะอะไรอ่ะอะไรอ่ะกันเจมาซะเปียวรู้ไม่อ่ะเปียวรู้ไม่อ่ะกูอีเฉยๆเนี่ยแหละผิดตัวไหนดงไหนอ่ะเออถ้าบาไปเปียวโหยหมองนมเนี่ยว่าละอู้เฉยมาแล้วกันเจมาซะเปียวรู้ไม่อ่ะกันเจมาเปียวรู้ไม่อ่ะเนาะซัพพลายอากาศบ่ดีมาดีวิสงนี่อากาศบ่ตัดมั้ยอากาศบ่ตัดมั้ยวิสงเนี่ยมาน่องนี่น่องนี่อน่องกูอีเฉยเสียเลยตะแกมาอู้ตู้แลไม่ทินดูกูก็แลตู้ไม่ทินดูตู้แลกูไม่ทินมาอู้ไม่เปียวเนาะไม่เปียวไม่เปียวเสียแต่เลยเปียวเออดานี่อ่ะคุณน่ะรู้ป่ะซ้ําป่วนลงเลยกูอีจ้าแล้วคาจ่ายเลยไอ้หลูเปียวไปเหมเลยไอ้หลูมีเดียมีได้ดูนี่ตลอดๆเนี่ยตัวอะยินสนว่าอะยินสนว่าตัดเลยมีได้มีเดียตะมาดิสนล่ะใช่ป่ะญาติเซเลบริตี้โซนดี้โป๊ปปูลาร์โหมีเดียควีนโหอะกองลงสนว่าจ้าสนว่าจ้าตะชู่เล็ดตะสนแม่ดูจังชื่อเลยชื่อเนาะตะชู่นี่ไอ้หลูสนแม่ชื่อได้ชื่อได้ชื่อได้แม่ญาติเลยชูร้องมาล่ะเดทิ้งจุตุบารู้มาบ่กว่าญาติเลยชูมาล่ะโคเรชูเรชั่นตะมี้เอ้อกูดิอินเทอร์วิวอ่ะเราเนี่ยเอาวิวมาหมดเราเนี่ยมีเดียเปลี่ยนพี่อ่ะวิวมาญาติเลยเบร้ออยู่มาแล้วตะมี้เลยโอเคว่าซันเดย์ซันเดย์ซันเดย์ล่ะตะมี้เบร้ออยู่มาแล้วฮัลโหลฮัลโหลตะมี้ตะทิ้งจุเฮ้ก้องไล่ตาตะมี้เอ้ญาติไม่อยากเก็บญาติไม่อยากเก็บญาติเย็นดีกว่าล่ะมาเออเลยก้องไล่ตาตะมี้เอ้โลไอ้ตะทิ้งจุก็อตอပဲกูอยู่ตะทิ้งจุก็อตอပဲเนาะอตอပဲเอออม่าก็เลยตะทิ้งจุกูอตอပဲโลซึ้งซ่าด่าเนาะกูอยู่เนาะฉิกูอยู่ญาติเบยอยวยเนี่ยอยู่ว่าแล้วญาติเลยตะทิ้งจุเออไอ้ห่าจ้ะโลไอ้ห่าจ้ะตั้วตู้ไม่มีเนี่ยหรอเปลี่ยนไปอ่ะญาติเซเลบริตี้อ่ะตั้วอ่ะพูดกันออกมั้ยล่ะဟုတ်တယ်เออพูดกันเบยอยวยเนี่ยอยู่มาเลยจะแชทมีไล่เนาะไอ้ม่า MC อ่ะเอ MC MC อ่ะ MC อ่ะดีมาถ้าซันเดย์ล่ะกูป่วยไข่ด่าดิอ่ะซันเดย์อ่ะอ๋อญาติเลยหรอยีซ่าตะตันอ่ะจ้ะรอตะมีเลยบะเน่เนี่ยแหละตะมีเออဟုတ်တယ်ပြန်မေးပြန်မေးပြန်မေးတပည့်ကြီးစားတတ်တယ်ဗနဲ့နဲ့လေအမတို့ကိုစီရတို့အမတို့တွေကပြန်မေးတယ်ဂျာနီယာနဲ့တတ်တယ်နော်ကိုစီရကကိုစီရအသက်ရှိတယ်ဟာဟာအဲ့ဖွင့်ခိုင်ရဲ့အသက်ကိုဖွင့်ခိုင်အခုသူ့ကောင်လေးအသက်ကိုမေးကြည့်ဟာလားဖွင့်ခိုင်ရဲ့ညီမလေးကောင်လေးအသက်ကနောက်သူ့အသက်ကမေးလိုက်အဲ့ဒါဆိုမိုင်လေးသူ့ကိုလုံးဝထိုင်ကတော့ကျင်သိပေါက်သွားမယ်ဟာငါလုံးထိုင်ကတော့လိုက်ရမှာဟဲ့အသက်ကရောတမီဘယ်ဘလဘလောက်လဲတမီကောင်လေးအသက်ပြောပါအောင်တမီကောင်လေးအသက်ဘလောက်လာမယ်လာမယ်လာမယ်မေးကြည့်လိုက်တတိယမေးကြည့်လိုက်ဟာလားဟဲ့38မရှိနိုင်ပါဘူးဟဲ့စိတ်ဆိုးွားရည်စိတ်ဆိုးွားရည်28 ever 28 28နေသူ့ကိုမေးလိုက် 28သူ့ကိုမေးလိုက်28ရှိပါဦးတမိုင်းမဟုတ်ပါဘူးဟိုကအင်းစိမ်မာနေတာအင်းစိမ်မာနေရတမိုင်းလဲလောင်ကြော်ပါနေခင်တနာကိုကဲဘာမေးမလဲပြောအလူပြားကြောင်းမလဲပြောအလူပြားကြောင်းမလဲသူ့ကိုဘာမေးမလဲပြောအဲ့လေကိုကဲပါကိုရချစ်ဖို့ကောင်းတယ်ကိုရဘယ်လိုလဲဆိုလို့ရှိရင်ပေါ့နော်ဒီအမားတို့တွေပေါ့နော်အဲ့လိုမျိုးဒီသွားလို့ရှိရင်အတူတူပေါ့နော်အဲ့လိုမျိုးတခုခုသွားပြီးစားလို့ရှိရင်ကိုကြီးကဖုကမလေးချောတယ်ဖုကမလေးချောအေးအေးမိုင်းလေးအေးအေးဆိုသူအလေးသူကစကားနားထောင်တယ်တခါမှမင်းနေတာမဟုတ်တခါပါပဲနော်ကိုကြီးနော်တခါမိုင်းလေးလှော်ပေးရလေနော်
ลอบี้อ่ะชอบပြောเนี่ยตุ๊ดิมายลี่งาเราไม่ติดอยู่นี่บาริเกาะเนี่ยชอบပြောดิอ่ะไอ้กายลอบี้อ๋อหัวลิหัวลิหัวลิมายลี่อ่ะตัวยุติเนี่ยนอกจากบาพี่ตัวสติ๊กมองมาแล้วตัวตะคาปวยตรงอ่ะเนี่ยพุ่งปวยตะคูบาอ๋อพุ่งปวยตะคูกูเยฉันว่าไม่ยีไก่นะตัวนอกอ่ะฉันว่าไอ้หลูสะดาเลยเปียตาชิโกเยกระดอกๆชิโกเยกระดอกๆว่าโหยพี่ชิโกเรามาชิคลบางากูเยกูเยอไม้แม่เลียวเปียวมาสู่มาชิมีดิชิโกเออเดี๋ยวดูกูจะกระดอกอะลุปะติเซไลดาเลยกูไม้เนี่ยกูรู้เซดูเปียตาเลยตัวไม้เนี่ยหลูไม่เอาตัวโอเคกูลามาบ้าไม่หลุบ้าไม่หลุกูบ้าไม่หลุดิเนกูกูดิโลเว้ยหลุกูบอกกูกูดิโลเลยดิโลเลยลากูเนี่ยအဲ့လိုတကယ်တော့ကိုကသူကကြိုက်ထားတာပေါ့အခုမှသူကအဲ့လိုဘာလို့သူတို့ပေါ့နော်သူတို့ကပြောချင်တယ်ဆိုမိုင်းလုတ်ကအမြဲကြီးမျက်ခြေပြလိုက်တယ်မိုင်းလိတ်ကားသူ့လိုက်တဲ့ဆိုအဲ့ကရောင်းတာပေါ့မိုင်းလုတ်နဲ့ကအရန်ခင်လာကြာပြီဆိုအဲ့လိုမောင်နှမတို့ပြောမနာဆိုတာစအတွင်းနောက်နေတာတဲ့အဲ့လိုမျိုးတနာပါတယ်ခံရတယ်အမြဲတမ်းကိုကြီးကမြင်အမြဲတမ်းဟုတ်တယ်ကိုကြီးခါတူတိုင်းမို့လေကိုကြီးခင်ဗျာ live train လို့ရှင်လဲလို့ပဲ common live ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ခါတူပြီးတော့သူဘာအမြဲတမ်းပျော်တယ်အဲ့လိုမျိုးခါတူရတာဝမ်းသာလူကြီးလေဝမ်းသာခါတူကပျော်တယ်ပျော်တယ်သူများရောင်နေပျော်တတ်တယ်တော့ပြန်ဝင်လဲမှာရောင်တယ်မရောင်တော့ကိုကြီးတွေ့တာတော့မရောင်တော့ကြည်စီစီအဲ့လိုရားတာပဲရှိရဲ့ကိုကြီးဒါပေမဲ့ तू အခုနောက်မှပြောရင်တော့လုံးဝစကားချောသွားတယ်အဲ့ဒါလည်းမစကားချစ်တယ်နော်လုံးဝမထစ်တော့ဘူးဘယ်လိုဖြစ်သွားလဲကိုရတာလေ live scene တွေလွှင့်တာအများလို့လားမသိဘူးကိုရနောက်ပြီးတော့ကိုကိုကိုပဲ confidence ရှိရောတက်တဲ့လို့ပြမှာပေါ့ confidence ရှိရောတက်တဲ့လူတက်တဲ့လူတက်တယ်တက်တဲ့လူရှင်နေမယ်တက်တဲ့လူဆိုတော့မဟုတ်အစားတောက်တယ်တက်တဲ့လူအစားတောက်တယ်တက်တယ်ဟုတ်တယ်နော်ကိုရအဲ့ဒါပြောတာဘာလို့တွေးနေတာလဲနော်ချစ်ကိုခင်သနာချစ်စရာလာပါကိုကြီးလာ interview နေကောင်းကောင်းနေလာလာကိုကြီးလာကိုကြီးနဲ့ကိုကိုကြီးနဲ့ဆက်ကားလက်ကိုကြီးช่วยเรียนน่ะพี่ช่วยเปลี่ยนน่ะพี่ฮะกูกูอยู่ดิมะไม้ว่าดิทิชชู่เลทิชชู่เลยาแล้วมายากูมาบูบ้องนี่ส่งนี่แหละบูบ้องส่งนี่อะมะกูโหเลยกูเอาเสร็จไปปูล่ะไปปูเลยไม่อยากหรอกดิไปปูเลยฮะไม่อยากกามาลีถอดไปว่ะอ๋อตัวจริงยาเลยอ๋อกามาลีถอดไปว่ะเนี่ยไปกามาลีนําไปซะไปปูตะคามาเอาไปปูตัวนี้အဲ့ဒါဗီဒီယိုကြည့်တော့လေကိုကြီးမပြန်နဲ့ဆိုမပြန်ဘူးလေကိုကြီးခင်ဗျာဟုတ်ကဲ့အေးအေးမိုင်းလေးတော့ပေါ့မပြန်နဲ့ပြန်တော့ရပြီဘယ်လိုလဲဆိုမိုင်းလေးတို့ဘာလို့နဲ့သွားရင်မဝိုင်းဘူးလို့မိုင်းလေးတို့ကီကီနဲ့သွားရင်အញ្ញမ်းနိုင်ရင်မပြန်နဲ့ဆိုမပြန်အောင်မပြန်ချင်နေတော့ပြန်လို့မရအချို့ဆိုကားတော့ဖွက်ထားတဲ့လူတွေရှိတယ်အာဟောမပြန်ခိုင်းဘူးဝိုင်းဆူလို့ကားတော့ကားတွေ့ရတယ်ကားတော့ပဲကိုစီကကားတော့ပဲကိုစီကကားတော့ပဲဆိုဘာလို့လဲကားတော့ပြင်းမှဆိုလို့ကားတော့ရှိချာတယ်အဲ့လိုမျိုးဟုတ်ကဲ့ကျွန်တော်ပြည်တတ်တယ်ကျွန်တော်မရအွေးဘွားကိုရှောက်ပြောနေတာတော့ဒီနောက်မှာကိုအလူမျိုးဖြစ်တာတကယ်ချင်းနေနေဆိုင်မှာเนาะအဲ့လိုလူမျိုးကြီးဖြစ်တယ်ဆိုတာအခုဆိုရင်ဒါသူလည်းအပြူကြီးပဲလေဟုတ်တယ်မလားဒါပေမဲ့ဟိုကောဒါကတော့သူ့ရဲ့ကံကြမ္မာကြီးอ่ะကံကြမ္မာရဲ့စီမံရာပေါ့ကွာတချိန်ချင်းတော့ဒါပြောလို့မရဘူးပဲဟုတ်တယ်မလားအဲ့ဒါတော့သူတို့ပဲမင်းနဲ့သူတို့ကတကယ်သူတို့ယူတော့မှာအဲ့လေတကယ်ယူတော့မှာဟိုမှာကြည့်အောင်သူတို့တို့မှာခုပွင့်ခိုင်တော့မြန်မာဆက်တယ်ပဲဒီလိုဆန်းနေကြနေဆန်းနေကြနေညီမလေးဆို10လပိုင်းကြာတယ်သူမင်္ဂလာဆောင်တော့ဟုတ်လေညီမလေးဆွဲချုပ်ပဲရောက်ဝိုင်းလည်းမရှိတော့ဘူးမှာသူမင်္ဂလာဆောင်တော့မှာသူကမင်္ဂလာဆောင်တော့မှာနော်ရန်ကုန်ကလူနိုင်ပဲသူရန်ကုန်ကလားဘယ်ရလဲညီမလေးရန်ကုန်ကရန်ကုန်ဟိုနေဟိုခုပွင့်ခိုင်ခုပွင့်ခိုင်ရဲ့ကောင်းနေရကြသူကင်မရာကင်မရာကင်မရာမန်နေကင်မရာမန်လေးဟုတ်တယ်အဲ့ဒါတကယ်လားအတူအမဘာလို့လဲမသိဘူးငါတို့ဆယ်လီဘယ်ရီတွေရပါပဲပြောတာဟုတ်တယ်အဲ့နင်းသိချာမေးသူ့ကိုပူပွင့်ကလာမလာခိုင်းကြည့်လိုက်မလေးလားမြန်မာဆယ်လီဘယ်ရီရပူပွင့်ငိုင်းဆိုတာလေအဲ့သူအဲ့တွေ့တယ်မင်းတို့တွေ့လိမ့်မယ်အဲ့ပရိသတ်တွေတွေ့လိမ့်မယ်သူ့ကိုမေးတယ်ပေါ့သူအဲ့သူကောင်းလေးဟောချောလားအော်ဘာလို့လဲဆက်စုံရအဲ့ဘာစီရကောင်းလေးဟာ forever 21မရှိသေးတယ်အော်ဘယ်မ်းမို့အသက်20သူ့အသက်ကိုနေတွက်ကြည့်ဘယ်နှစ်နှစ်กว่าတိတိုက်ဆန်းလဲဘယ်နှစ်နှစ်กว่าလဲညီမလေးဘယ်နှစ်နှစ်လဲအခုအသက်ဘယ်လောက်ရှိပြီလဲသမီး10နှစ်ကျော်သွားတာဗော10နှစ်ကျော်သွားဟုတ်တယ်မမရဲ့မောင်လေးအဲ17နဲ့10ဟုတ်တယ်မမရဲ့မောင်လေးမဟုတ်သူအတော်နဲ့တူလေးကောင်းလိုက်တာမဟုတ်သူအကြာသူအတော်နဲ့တူလေးဖြစ်သွားအတော်နဲ့တူလေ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 းအကိုတို့ကဘာမှမရှိဘယ်လိုမျိုးပြောင်းဆိုလိုက်မယ်လေမမဟေးဒေါက်တာရဲ့တူလေးယောက်ျားလေးနဲ့မိန်းကလေးစီမိန်းယောက်ျားလေးအသက်ကြီးတာဘာမှမရှိဘူးမိန်းကလေးကအသက်ကြီးပြီးတော့ငငယ်လေးကိုရှားတယ်သူ့ရဲ့စကေးကတော်တော်အရန်ချီချိုးလာဟာ
ုဖွင့်ခါညီမလေးညီမလေးနီလန်းနေလဲပြောအောင်အေးတက်ရောက်မိုင်လေးကိုပြောတာနော်သူ့တကယ်ဟုတ်ကဲ့ဘာဖြစ်လို့တာမအားဖြင့်ယောက်ျားနဲ့မိန်းကလေးဆိုယောက်ျားလေးအသက်ကြီးကြတယ်မိန်းကလေးငယ်ကြတယ်သူကကြတော့မိန်းကလေးကကြီးမြဲမမနဲ့မောင်လေးကိုမဟုတ်သူကလည်းပဲတစင်ထက်သက်သွားတယ်အော်ဆက်နေတော့ဘလော့စကီနော်စကီတော့လိုက်တာစကီတော့ရှင်းရှင်းတော့ရှင်းရှင်းတော့เดี๋ยวอ่ะเนาะจะมวยละอ่ะแม่เนี่ยหมอกูเรียกเมมาซุโลตะเปียวเปียวมวยเนี่ยซอรี่นะชิปเปียวแล้วกูมวยเลยซะลงมั้ยซุโลเนาะไมลี่เนาะโอเคเนาะปริตัชโจเราเนาะมอนมาเนี่ยอู้เฉิงที่อาปีเกเรตัวเจซุติมาเลยเจซุติมาเลยโอเคมาเจซุติมาเลยตะดาตะดาบ๊ายบายเชอรี่โอ